ဟုတ်မင်္ဂလာပါအကိုဟုတ်ကဲ့ပါမင်္ဂလာပါဟုတ်ကဲ့အကိုရဲ့နာမည်လေးနဲ့ကုမ္ပဏီကိုမိတ်ဆက်ပေးပါအောင်ရှင်ဟုတ်ကဲ့ကျွန်တော်နာမည်ကိုတန်ထက်ပါခင်ဗျာကျွန်တော်ဒီ Sonistar Travel and Tour ရဲ့ Founder and CEO ဖြစ်ပါတယ်ဟုတ်ကဲ့ဟုတ်ဟိုအကိုရဲ့မွေးရဇာတိလေးနဲ့လေဒီကြောင်းပြည့်ရဲ့ဒီပေါ့နော်ကြောင်းတက်ခဲ့တဲ့အားလေးလေးပြောပြပေးပါအဲကျွန်တော်ရဲ့ဇာတိဆိုလို့ရှင်တော့ကျွန်တော်ရန်ကုန်ဇာတိတူပဲပြောမှာပေါ့နော်ဒါပေမဲ့မိဘတွေကအစိုးရဝန်ထမ်းတွေဆိုတော့ကျွန်တော်မွေးတာနေမှာမွေးတယ်ဒါပေမဲ့ငငယ်တဲကအာကျွန်တော်ရန်ကုန်မှာပဲကြီးခဲ့တယ်ပေါ့နော်ကျွန်တော်ဟိုဆယ်တန်းကိုကြတော့ဒီပြည်လန်းတတိစီကနေကျွန်တော်အောင်ပါတယ် 1994 မှာကျွန်တော်အောင်တယ်ပေါ့အကိုရဲ့ဒီ Sonistar company လေးနဲ့မိတ်ဆက်ပေးပါရှင်ဟုတ်ကဲ့ Sonistar company ကိုကျွန်တော် 2018 အလယ်လောက်မှာပေါ့နော်ကျွန်တော်တငယ်ချင်းကိုရဲမြင့်အောင်သူလည်းအမေရိကပြန်လာတဲ့တရားပေါ့နော်သူနဲ့တွဲပြီးတော့ကျွန်တော်စထောင်ဖြစ်ပါတယ်ကိုရဲမြင့်အောင်ကကြတော့သူကဒီ car rental လုပ်ငန်းတို့เนาะ travel tour နဲ့ပတ်သက်ပြီးတော့မှသူက experience ရှိတယ်ပေါ့เนาะအဲ့မှာကျွန်တော်ကြတော့ဒီ e-commerce နဲ့ပတ်သက်ပြီးတော့ experience ရှိတယ်အဲ့တော့ညီမဒီမှာဟိုစီးပွားရေးလုပ်ငန်းတခုလုပ်မယ်ဆိုလို့ရှင်တော့ဒီတမားရွကြတော့တွားလို့မရဘူးเนาะကျွန်တော် change လုပ်ဖို့လုပ်မယ်အဲ့တော့ change မှာဘယ်လိုလဲဆိုလို့ရှင်အဲ့ချိန်မှာကျွန်တော်တို့ဒီလင်းနမတ်ဒီဝယ်တာတို့ကန်းကားတာတို့ကဟိုအင်တာနက်ကနေပြောမှာလောက်ရတာတအားခက်ခဲပါတယ်เนาะအဲ့ချိန်မှာတည်းကစလုပ်နေတဲ့ company ရှိပါတယ်ဒါပေမဲ့အဲ့တော့ကြီးမလွယ်ဘူးပေါ့အဆင်ပြေမနေဘူး။မှကျွန်တော်တို့လေယာဉ်လက်မှတ်ကို online ကဝယ်လိုက်တယ်ပြီးလို့ရှိရင်အဲ့လေယာဉ်လက်မှတ်ဈေးက fair မတူတဲ့ဟာမျိုးတို့နောက်ပြီးလေယာဉ်လက်မှတ်က available မဖြစ်ဘူးတဲ့ဟာမျိုးမဖြစ်ဘူးဆိုတဲ့ဟာမျိုးတွေကျွန်တော်အရန်ကြုံရပါတယ်။ဆိုတော့အမှကျွန်တော်တို့စကားစကားပြောဖြစ်တယ်အဲ့တော့ okay ပမာဒီမှာတော့ဒီလိုပတ်သက်တဲ့ service တွေကိုကောင်းကောင်းလုပ်နေပြီအဲ့တော့အမှစာလုပ်ဖြစ်မယ်ပေါ့နော်အမှကျွန်တော်တို့ကဒီ car rental ဆိုလို့ရှိရင်လည်းကျွန်တော်တို့အခုခီးသွားမယ်နော်ညီမကားငှားမယ်ဆိုလို့ရှိရင်ဒါပါတော့ okay 3ညရဲ့4ရက်ခီးထွက်ခြင်းတယ်နော်ရန်ကုန်ကနေတောင်ကြီးသွားခြင်းတယ်အပြန်ကျရင်ပုဂံဝင်ခြင်းတယ်ပြီးလို့ရှိရင်ရန်ကုန်ပြန်လာမယ်နော်လမ်းမှနေပြီးတော့ဝင်ခြင်းဝင်မယ်အဲ့တော့ဒီလို trip တစ်ခုကိုကိုကဈေးနှုန်းသိခြင်းတယ်ဆိုလို့ရှိရင်ညီမဟိုအရင်တော့ဆိုလို့ရှိရင်ကိုတို့ကဒီ car rental company ကို live phone ဆက်ရတယ်ဖုန်းဆက်ပြီးမှသူတို့ပြောချင်တဲ့ဈေးပြောမယ်ဈေးကလည်းချင်းချင်းတိချင်မှတိရတယ်နော်ဖုန်းလမ်းဆက်မိလိုက်မယ်ဆိုတာ3ညရဲ့4ရက်လောက်ဆိုတာနဲ့သူကဖုန်းပြန်ဆက်မယ်ဆိုတာဆက်ဟုတ်နော်ပြီးတော့ဟောဒီဈေးနှုန်းတိကြမတိရအောင်ဈေးနှုန်းမှန်လားမတိရအောင်နော်ဈေးနှုန်းတွေဟိုကိုကဟို compare လုပ်ချင်တယ်ဆိုရင်မှနောက်ထပ်1ယောက်2ယောက်3ယောက်ထပ်ဖုန်းဆက်ပြီးမှဒါသူတို့ပြောတဲ့ဈေးတွေကိုမူတည်ပြီးမှကိုယ့်အကောင်ဆုံးဖြတ်ရတယ်ဆိုတော့အမှကျွန်တော်တို့ကအခုကျွန်တော်တို့ရဲ့ဒီ Sonistar Travel website မှာဆိုလို့ရှိရင်ကျွန်တော်တို့ကညီမသွားချင်တဲ့ key သွားချင်တဲ့ရက်ကိုကြောက်ကအစားအထိကျရွေးလို့ရတယ်เนาะဟိုဘယ်သွားကျင်တယ်ဆို location နေအစားအထိကျရွေးလို့ရတယ်ရွေးပြီးမှ search လုပ်တတ်တယ်ဆိုတာနဲ့ကျွန်တော်စီမှာဒီ available ဖြစ်တဲ့ကားတွေပေါ့เนาะချင်းအကုန်လုံးကြာလာတာဒါပါတော့ကျွန်တော်မှာ alpha ရှိမယ်เนาะ high a ရှိမယ်เนาะ2ယောက်စီရှိမယ်3ယောက်စီရှိမယ်5ယောက်စီရှိမယ်10ယောက်စီရှိမယ်ကားတွေမျိုးစုံကြာလာတယ်ပြီးကျွန်တော်ရဲ့ supplier ဆီပေါ့เนาะကား supplier ဆီကအများကြီးကျွန်တော်စီမှာကားကုန်နေအခု20ကျော်ရှိပါလက်ရှိမှာเนาะကျွန်တော်စီမှာလက်ရှိမှာကားပေါင်းအစီ900လောက်ကျွန်တော်ရဲ့ website မှာ available ဖြစ်ပါတယ်အဲ့တော့ဟိုဒီကားဟိုလက်ရှိမှာ available ဒီရန်ကုန်တောင်ကြီးသွားမယ်ဆိုရင်တောင်ကြီးသွားမယ်ကားတွေအကုန်လုံးကျွန်တော်ဆီမှာချက်ချင်းဟိုပြတယ်ပြီးလို့ရှိရင်ကိုကြိုက်တဲ့ကားကိုကျွန်တော်က review တွေကြည့်ပြီးမှကိုကြိုက်တဲ့ကားတမကားပိုင်ရှင်ကိုကျွန်တော်ရဲ့ website မှာချက်ချင်းနှားလို့ရတယ်အမှဈေးလည်းပြတယ်အဲ့တော့ဒီကားကုမ္ပဏီ A ကတော့ okay ဒီ key ကို3သိန်းကျမယ်ဆိုတော့နောက်တစ်ခုက2,900ပြီးတော့ဒီနောက်တစ်ခုက2,900နဲ့ review ကလည်းပိုကောင်းတယ်ဆိုချက်ချင်းပဲကိုလိုချင်တဲ့ဟာကို check လုပ်လို့ရတယ်ဟို compare လုပ်လို့ရတယ်ပြီးမှကိုလိုချင်တဲ့ဟာကိုကိုကြိုက်တဲ့ option နဲ့ယူပြီးတော့မှချက်ချင်းနှားလို့ရတယ်နှားပြီးတဲ့ချက်ချင်းကားကို booking လုပ်လို့ရတယ်ပြီးလို့ရှိရင်ချက်ချင်း payment အစားကျွန်တော်စီမှာချက်ချင်းပေးပြီးတော့မှဟိုဒီကားငှားတဲ့လုပ်ငန်းကိုအစအဆုံးကျွန်တော်လုပ်လို့ရတယ်ပေါ့ဒါကတော့ကားရန်တန်နဲ့ပတ်သက်တဲ့လုပ်ငန်းဟုတ်လေလက်မဲ့ဆိုလို့ရှိရင်အဲ့အတိုင်းပဲအခုကျွန်တော်စီမှာမြန်မာပြည်မှာ available ဖြစ်တဲ့ဒီ local airlines တွေအခုဆိုရင်ကျွန်တော်စီမှာ5ခု6ခုလောက်ရှိတယ်ဟိုMAN ရှိတယ်เนาะ Air Cambodia ရှိတယ် Air Tanlin ရှိတယ်เนาะ Man Yananabon ရှိတယ် GMA ရှိတယ်အဲ့တော့အခုချိန်မှာဟိုကျွန်တော်ရိုးရင်းတော့လုတ်ခဲ့တာဆိုလို့ရှိရင်ညီမလေရင်လက်မဲ့ဝယ်ချင်တယ်ဆိုလို့ရှိရင်လေရင်လက်မဲ့ရောင်းတဲ့ဒီ sales company လို့ညီမဖုန်းဆက်တယ်။နော် okay ညီမလက်ဖြန်ရန်ကုန်ကနေမန္တလေးသွားကြတယ်။ဆိုရင်ဖုန်းဆက်လိုက်မယ်။ဆိုရင်အမလက်ဖြန်လေးလက်မှတ်က okay MNA ရှိပါတယ်တသိန်း8000သူပြောမယ်။ညီမတခြားပါ airline တွေရှိသေးတယ်ဆိုတော့ခဏလေးအမစစ်ပေးမယ်။နော်အဲ့တော့သူ GMA စင်စင်မယ် Air Thailand စင်နေစင်မယ်။ဆိုတော့ဟိုပြောချင်တာကဟိုဒီလေးလက်မှတ်ရောင်းတဲ့ company ကလည်းဖွင့်ရောမှာနော်ပြီးတော့ဒီတစ်ခုကအချိန်အနည်းကြာတယ်။ပြီးတော့ဈေးနှုန်းကစမှန်လားမမှန်လားညီမတခြားမသိနိုင်ဘူး။ဟုတ်။အဲ့တော့ကျွန်တော်ရဲ့ဒီ Sonistar website မှာဆိုလို့ရှိရင်ညီမကရန်ကုန်မန္တလေးသွားကြတယ်မနေ့ကတည်းကရွေးလိုက်ပြီဆိုတော့လည်းညီမပြည်မှာ available ဖြစ်တဲ့ local airlines အားလုံးရဲ့ဈေးနှုန်းတွေချက်ချင်းမြင်ရတယ်။နော်ချက်ချင်းမြင်ရတယ်ဆိုတာနှစ်ပိုင်းရှိတယ်။ဥပမာကို့မှာရွေးဖို့ option မှာထက်ရှိတယ်။ဈေးနှုန်းမှန်လားမမှန်လားဆိုတာကိုကတစ်ခါ check လုပ်လို့ရတယ်။နောက်တစ်ခုကဟိုဈေးနှုန်းအသက်တာဆုံးနဲ့သွားကြတယ်ကျွန်တော်မှာ option ရှိရရွေးလို့ရတယ်။နော်မနေ့ပိုင်းသွားကြတယ်ဆိုမနေ့ပိုင်းသွားကြတဲ့ flight တွေပဲတည်တံ့ရွေးလို့ရတယ်။အဲ့ဒီအရာမှာ airline ကိုပဲငါ့ကို okay အဲ့တံ့တွေနဲ့ MN တွေပဲပြရွေးလို့ရတယ်။အဲ့တော့ဟိုကျွန်တော်
ကိုကြိုက်တဲ့အဲလိုင်းကိုကြိုက်တဲ့လင်းလက်မှတ်ကိုကြိုက်တဲ့အချိန်မှာเนาะကျွန်တော်တို့24/7เนาะဆာဗစ်ကတော့24/7နှစ်စက်လေးနိုင်ကျွန်တော်ဆာဗစ်ပေးပါတယ်အဲ့တော့ကြိုက်တဲ့အချိန်မှာအွန်လိုင်းပေါ်နေချက်ချင်းဝယ်လို့ရတယ်ချက်ချင်းပေးမန့်ပေးပြီးမှလင်းလက်မှတ်ကိုချက်ချင်း issue ထုတ်ပေးပါတယ်ဟုတ်ကဲ့ဟုတ်ဒါလင်းလက်မှတ်နဲ့ပတ်သက်တဲ့ဆာဗစ်နောက်ဒီဇာဆာဗစ်ဆိုလို့ရှိရင်အခုကျွန်တော်မြန်မာနိုင်ငံကနေပြန်မှာတခြားနိုင်ငံကြောက်ဘယ်နိုင်ငံမှာတွားတော့ဗောနော်အမှာယူရိုပ်တွားမလားအမေရိကတွားမလားနော်အာ even တရုတ်ပြည်တွားမလားဗောနော်ကျွန်တော်ဒီလိုအပ်တဲ့ဗီဇာနဲ့ပတ်သက်တဲ့နော်ဆာဗစ်ကိုကျွန်တော်အပြည့်ဝပေးပါတယ်အပြည့်ဝပေးရဆိုတော့အစနေဆုံးမှာကျွန်
service ဖြစ်ပါတယ်အမမလူကြီးတွေပဲဖြစ်မယ်ဒါမှမဟုတ်တခြားတချို့လူတွေเนาะအလုံးများနေတဲ့သူတွေ okay ဖုန်းမဆက်နိုင်ဘူးဟိုဟိုကျွန်တော်တို့ရဲ့ရုံးကိုမလာနိုင်ဘူးဆိုလို့ရှိရင်ကျွန်တော်တို့စီကိုဖုန်းလိမ့်ဆက်လိုက်ပါအဲ့ဒါဆိုရင်ကျွန်တော်တို့ကအင်တာနက်ရောက်သွားပြီးတော့မှဒီဟို service line တွေသွားယူပေးပါတယ်လိုအပ်တဲ့ဟာတွေ document တွေဘာတွေလိုအပ်တယ် form တွေဘာတွေလိုအပ်တယ်အစားကျွန်တော်လိုအပ်တာတွေအကုန်လုံးကိုကျွန်တော်တို့ဟိုစီစဉ်ပေးပါတယ်ပြီးလို့ရှိရင်ဟိုအစားနဲ့အဆုံးပေါ့နောက်ဆုံး visa ရပြီးအစားကိုအင်တာနက်ရောက်ပြန်ပေးတဲ့အထိကိုကျွန်တော်တို့အခမဲ့စောင့်ရင်ပေးပါတယ်အဲ့အတွက်ကိုကျွန်တော် additional cost မရှိဘူးပေါ့နော်နောက်တစ်ခုကကျွန်တော် travel and tour နော်ကျွန်တော်မှာ two packages တွေရှိတယ်two packages တွေဆိုရင်ကျွန်တော်မှာအမျိုးအစား2မျိုးလောက်ရှိတယ်အဲ့တစ်ခုကတော့အမျိုးအစားတစ်ခုက collective tour အဲ့ဒါကြာကျွန်တော် seasonal alike ပေါ့เนาะကျွန်တော်တို့မှ new year season ရှိမယ်เนาะ new year event ရှိမယ်ဒီကျွန်တော်တို့ဒီတကြံရှိမယ်နောက်ခုဘာပွဲညာပွဲဘာမှပြမှာလဲဒီ holidays ရတာအများတယ်ပေါ့เนาะများတော့အဲ့ holidays ပေါ်မှာ moody ပြီးတော့မှဟိုကျွန်တော်တို့တခါတူ packages ဆွဲထားတာရှိတယ်အဲ့ပေါ်မှာမဆယ်ယောက် tour နဲ့တော်မလားအယောက်30 tour နဲ့တော်မလားဒါ collective tour ပေါ့နောက်တစ်ခုကျွန်တော်တို့ရဲ့ sonic star ရဲ့အောင်မြင်တဲ့ဟာတစ်ခုကကျွန်တော်တို့ဟို group tour ပေါ့ group tour ကဘယ်သူတွေယူလဲဆိုရင်အဓိက corporation တွေနော်ရုံးအဖွဲ့အစည်းတွေနော်ဒါမျိုးတွေကိုကျွန်တော်ယူရပါတယ်ကျွန်တော်တို့စီမှာဒီ corporation တွေ tour တွေကိုအယောက်3-500 tour ကိုနှစ်စဉ်နှစ်တိုင်းအောင်မြင်တဲ့ကျွန်တော်တို့ season ပေးနေပါတယ်နော်ဟိုအဲ့တော့လဲကျွန်တော်တို့ feedback တွေကအရင် positive ပါနော်ဘယ်တော့မှဟိုသွားတဲ့ customer အယောက်3000သွားလို့ရှိရင်အယောက်3000မှာအယောက်3000လုံးနေပါရဲ့ပျော်ရှင်မှုရတယ်ဆိုတဲ့ feedback တွေကျွန်တော်အမြဲရပါတယ်ဆိုတော့ဟို corporation တွေကိုအဓိကပြောချင်တာသူတို့ရဲ့ရုံးဖွဲ့စည်းတွေเนาะကျွန်တော်ဒီဒါပါငွေဆောင်ပန်းဖြစ်ခီးတွေเนาะဟိုတခြားအပန်းဖြစ်ခီးတွေတွားချင်တယ်တခြားဘေးရှိတွားချင်တယ်ဘေးတွားချင်တယ်ငပီတွားချင်တယ်ဆိုတော့ရှင်ကျွန်တော်တို့အစားဆုံးစီစဉ်ပေးပါတယ် event တွေအစားစီစဉ်ပေးပါတယ်အာနောက်တစ်ခုကဒီဟို corporation တွေများတာအဓိကတွားတဲ့ trip တွေမှာ games တွေရှိတယ်အဲ့တို့ရဲ့ဝန်ထမ်းတွေပျော်ရွှင်အောင်ဝန်ထမ်းတွေစုပေးပွဲတွေရှိတယ်ဒါရဲ့လည်းကျွန်တော်အစနဲ့အဆုံးအဆင်ပြေအောင်စီစဉ်ပေးတယ်ဟုတ်ကဲ့ဟုတ်နော်အာနောက်တစ်ခုကတော့ကျွန်တော်စီမှာ customize to package ရှိတယ်။ဟိုမှာထားပါတော့ညီမတို့ကနေဟိုမှာဟိုဟိုလူနှစ်ယောက်တော့ခီးသွားခြင်းနဲ့ဟိုလူနှစ်ယောက်ခီးသွားခြင်းနဲ့ဟိုတစ်ခါဘိတ်ကိုသွားခြင်းနဲ့နော်နှစ်ညရေးသုံးညရေးသွားခြင်းနဲ့အဲ့ဒါဘယ်လောက်ကြာမလဲဆိုရင်ကျွန်တော်တို့အဲ့လို customize စီစဉ်ပေးပါရတယ်။နော်ဟို inbound ကို outbound ကိုစီစဉ်ပေးပါရတယ်။ဟိုမှာစင်ကာပူသွားခြင်းနဲ့ဂျပန်သွားခြင်းနဲ့နော် Europe သွားခြင်းနဲ့စကျွန်တော်တို့က customize tour တွေဟိုကျွန်တော်ဟိုအစားအဆုံးစီစဉ်ပေးပါရတယ်။ဟုတ်ကဲ့ဟုတ်ဒီလုပ်ငန်းကိုပေါ့နော်စတင်တဲ့အချိန်မှာဆိုလို့ရှင်ရောဟိုကြုံတွေ့ခဲ့ရတဲ့အခက်အခဲတွေရှင်းဆိုင်ခဲ့ရတာတွေရှိခဲ့ရင်လည်းပြောပြပေးပါဟုတ်ကြုံတွေ့ရအခက်အခဲကတော့ဟိုအဓိကတော့ကျွန်တော်တို့ဒီမှာဟိုဘယ်လိုခေါ်မလဲလုပ်ငန်းမကျွမ်းကျင်ဘူးပေါ့နော်ဒါဟိုအလုံးအောင်ပြောရတယ်တခုခုလုပ်မယ်ဆိုရင်တော့မင်းတကယ်ကျွမ်းကျင်တဲ့လုပ်ငန်းတကယ်ကိုစိတ်ဝင်စားတဲ့လုပ်ငန်းနော်ဒီလုပ်ငန်းကြောင့်တေးသေးချာအတိမှလုပ်ရတယ်ဆိုတဲ့ဟာမျိုးတွေရှိတယ်ပေါ့နော်ဒါပေမဲ့ကျွန်တော်ရဲ့အတွေ့အကြုံကတော့ကျွန်တော်ဟိုကျွန်တော်ကျွမ်းကျင်တဲ့အပိုင်းကကျွန်တော် background က IT เนาะဒီ e-commerce နဲ့ပတ်သက်ပြီးကျွမ်းကျင်တာ ਨੇ တကယ် travel and tour တကယ်လက်တွေ့လုပ်တဲ့အခါမှာဟိုတွေ့ကြုံရအခက်အခဲနေတာတခြားစီပဲเนาะကိုမသိရတဲ့ဟိုအခက်အခဲရှိရဲ့နောက်တစ်ခုကဒီ tourism လောကမှာเนาะ etiquetting ရောင်းတဲ့လောကမှာကျွန်တော် agent တွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အမှားတွေအများကြီးရှိခဲ့အမှားတွေဆိုတာကငွေကြေးနဲ့ပတ်သက်ပြီးတော့မှဟိုဥထားပါအေဂျင့်တယောက်ကနေကျွန်တော်ဆီကနေလက်မှတ်ရောင်းချင်တယ်ကျွန်တော်တော့ပြလိုက်တယ်ဒါပေမဲ့အကျွေးချပြရတယ်နော်ဒါမျိုးလေးတွေကိုကျွန်တော်ကအထွေချုံမရှိခဲ့ဘူးအဲ့တော့အကျွေးကိုပုံမှန်ဆက်တဲ့အေဂျင့်တွေရှိတယ်လို့မျိုးပုံမှန်မဆက်တဲ့အေဂျင့်တွေရှိတယ်လိန်သွားတဲ့အေဂျင့်တွေနဲ့ကျွန်တော်ဆီမှာအများကြီးရှိတယ်နောက်တစ်ခုကဝန်ထမ်းထိန်းသိမ်းမှုပေါ့နော်ဝန်ထမ်းတွေကိုကျွန်တော်တို့စကြမှာဘာမှပြီးမစလုပ်တဲ့အခါမှာဟိုဒီဝန်ထမ်းတွေရဲ့ policy ကိုကျွန်တော်တို့တေးချာချက်ချက်မှတ်မှတ်မလုပ်ခဲ့တဲ့အမှားလေးတွေရှိတယ်ဆိုတော့အဲ့ဒီမှာဟိုဝန်ထမ်းတွေတချို့ဝန်ထမ်းတွေကပေါ်ရောက်တဲ့ဝန်ထမ်းတွေရှိခဲ့တယ်လို့မျိုးဟိုအမှားလုပ်ရင်ရတယ်ပတ်စံတွေဟိုငွေကြေးနဲ့ပတ်သက်ပြီးမှတေးချာ control မလုပ်ခဲ့တဲ့အမှားလေးတွေကျွန်တော်မှအများကြီးကြုံတွေ့ခဲ့ရတာရှိပါတယ်ဆိုတော့ဒါတွေကဟိုအခက်အခဲလိုပဲ
ပြောရမှာပေါ့ဟုတ်ကဲ့ဟုတ်အဲ့ဒါတွေကိုကျတော့အခုတို့အနေနဲ့ဘယ်လိုမျိုးဖြည့်ရှင်းခဲ့လဲဘယ်လိုတွေခုနောက်ပိုင်းဆိုလို့ရှိရင်မနော်ဘယ်လောက်ထိ safe ဖြစ်သွားပြီလဲအဲ့ဒါလေးလည်းပြောပြအခုကတော့ကျွန်တော်တို့ခုနကဝန်ထမ်းရွေးချယ်မှုအပိုင်းနေရောနောက်တစ်ခုကျွန်တော်တို့ဒီမှာလေရင်နဲ့ယူဆောင်ခြင်းနဲ့ agent နေနော်ဆိုရင်ကျွန်တော်တို့သေးသေးချာချာကိုစီးစစ်ပြီးမှကျွန်တော်လုပ်တယ်ပေါ့အခုဆိုလို့ရှိရင်အားလုံးကတခုခုလုပ်တော့မှဆိုလို့ရှိရင် contract terms နဲ့နော်တို့စီကနေ deposit ယူရတဲ့ဟာမျိုးပဲဖြစ်ဖြစ်ဝန်ထမ်းဆိုလို့ရှိလို့ရှိရင်တို့က okay မင်းရဲ့ဟိုဟာကိုရုံးရဲ့ policy ကဒီမျိုးရှိရဲဒီလိုလုပ်လို့ရှိရင်တော့ဒီလိုဖြစ်မယ်ဆိုတဲ့ဟာမျိုးလေးပေါ့နော်ဒါကတော့လုပ်ငန်းအတွက်ကြောင့်ပဲတင်ပေးသွားတာပါနောက်တဲ့ဟာတွေတခုကတော့ဒီလုပ်ငန်းနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ market marketing နဲ့ပတ်သက်ပြီး market တွေရှိရဲတချို့မအောင်မြင်တဲ့ campaign တွေကိုလုပ်ခဲ့တာတွေရှိရဲဆိုတော့ဟိုတော်တော်များများတော့သူများမှားခဲ့တဲ့အမှားကိုကိုက lesson ယူတာထက်ကိုကို့အမှားကိုကို lesson ယူခဲ့ရတဲ့ဟာပိုများတယ်ပေါ့အဲ့တော့ဒီရှေ့လျှောက်ကတော့ဟိုအတက်နိုင်ဆုံးကို့အမှားကိုအ ਨੇ ဆုံးနည်းအောင်လုပ်ဖို့နော်ကို့စီက lesson learn ကကို့ရဲ့အမှားနဲ့ lesson learn တာအ ਨੇ ဆုံးဖြစ်အောင်ပဲဒါကျွန်တော်တို့စူးစမ်းနေပါတယ်ဟုတ်ကဲ့ဟုတ်ဒီလုပ်ငန်းအတိုင်းဝိုင်းထဲမှာဆိုလို့ရှင်ပေါ့နော်ဒီ travel and tour အကိုဆိုရွေးချယ်ခဲ့တယ်ပေါ့ဒီလိုရွေးချယ်ခဲ့တဲ့အချိန်မှာဆိုလို့ရှင်ဟိုဘယ်လိုမျိုးခံယူချက်တွေနဲ့စတင်ခဲ့လိုက်လဲပေါ့ဒီ travel and tour ရွေးဖို့အတွက်ကိုလေအဲ့ဒါလေးလည်းပြောပြရအောင် travel and tour ရွေးတဲ့အချိန်မှာကျွန်တော်တို့ဟိုလုပ်ငန်းကျွမ်းကျင်တို့တော့ရွေးခဲ့တာမဟုတ်ဘူးဒါကိုကျွန်တော်တို့ကအဲ့ဒီမှာခုနကပြောသလိုမျိုး e-commerce နဲ့ပတ်သက်ပြီးအခက်အခဲတွေရှိတယ်။နော်ပြီးတော့မြန်မာနိုင်ငံရဲ့ဒီ tourism industry ကကျွန်တော်ဟိုဖြစ်တဲ့တလောက်ကျွန်တော် boom မဖြစ်သေးဘူးပေါ့နော်။တခြား neighbors country တွေကတော့မှကျွန်တော်ဗမာနိုင်ငံနဲ့မှလာအောင်ဆိုနိုင်ငံမျိုးဗမာပြည်ကအများကြီးရင်းနှီးကနေပါခဲ့တဲ့နိုင်ငံတွေတော့မှမြန်မာနိုင်ငံတက်ကိုဒီ visitors အရေးအတွက်ကအများကြီးပုံများတယ်။သူတို့ရဲ့ tourism industry ကမြန်မာပြည်တက်ကိုအများကြီးပုံပြီး boom ဖြစ်တယ်။ဆိုတော့အဲ့တော့ကျွန်တော်တို့ကဘာတွက်လဲဆိုတော့ okay ဒီနေရာမှာအခက်အခဲတွေရှိတယ်။နော်ဒီမြန်မာနိုင်ငံဒီဟိုခုနပြောသလိုမျိုးဟိုဒီရဲ့ဒီ industry to industry ကစမူးမဖြစ်သေးဘူး။လိုအပ်ချက်တွေအများကြီးရှိတယ်။အဲလိုအပ်ချက်ကကျွန်တော်တို့ရဲ့ opportunity တခုလို့ကျွန်တော်မြင်နေတဲ့အတွက်ကြောင့်မို့လို့နော်ဒီ industry ကိုလည်းဒီတက်ကိုထပ်ပြီးအများကြီးလုပ်လို့ရသေးတယ်လို့ကျွန်တော်တို့ဟိုဘယ်လိုခေါ်မလဲယုံကြည်တယ်ပေါ့။နော်အဲဒါကြောင့်မို့လို့ဒီ travel to sector ဆိုရွေးခဲ့တာဖြစ်ပါတယ်။ဟုတ်ကဲ့ဟုတ်။အကိုတို့ရဲ့ဒီ peering key စနေမှာဆိုလို့ရှိရင်ပေါ့ဒီအသွားဆုံးနဲ့လို့နိုင်ငံသားသားရောပြည်တွင်းကလူတွေရောပေါ့နော်အသွားဆုံးနေရာတွေဟာဘယ်နေရာတွေဖြစ်မလဲဟုတ်ကဲ့အဓိကဗမာပြည်မှာနိုင်ငံသားတွေအသွားဆုံးနေရာကတော့ကျွန်တော် ပကံပေါ့နော်ပကံကတော့ဒါဒီတကယ်မြန်မာနိုင်ငံကတကယ် historic နော်နေရာဖြစ်တယ်ပြီးတော့လူတွေကသွားတဲ့လူတွေကစိတ်ချမ်းသာတယ်ကြိုက်တယ်ဒီစင်းစီကြိုက်တယ်နော်ဒီပြီးတော့မြန်မာနိုင်ငံတကယ်ဗမာပြည်ရဲ့ culture ကိုအစ်စ်ကိုပကံမှာမြင်ရတယ်နောက်တစ်ခုကကျတော့မြန်မာနိုင်ငံရဲ့အလှပတွေရှိတဲ့ဟာကျွန်းနေပေါ့အခုဆိုရှင်နောက်ပိုင်းမှာကော့တောင်းတို့ဘိတ်တို့ဒါဒီမြန်မာလူမျိုးတွေလည်းအရန်စိတ်ဝင်စားတယ်เนาะဒီနိုင်ငံသားတွေကဆာဟိုထိုင်းကတော့မှာထိုင်းလူမျိုးတွေတော့မှာသူတို့ဖူးခက်မသွားဘူးကျွန်တော်တို့ကော့တောင်းကိုလာသွားတဲ့လူမျိုးများရှိဒါထိုင်းနဲ့ဟိုဖူးခက်နဲ့ကော့တောင်းနဲ့ဆိုတာဒါဟိုအရန်ကိုနှီးပါတယ်ဒါပေမဲ့မြန်မာပြည်မှာဒီဟိုတကယ်ကို untouched ပေါ့เนาะတကယ်ကိုလုံးဝဟိုတဘာဝတိုင်းဖြစ်နေတဲ့အလှပအများကြီးရှိတယ်ကျွန်းတွေရှိပါတယ်ဘေးကျွန်းစုတွေရှိရဲเนาะကျွန်တော်ကော့တောင်းဘက်မှာလည်း MNC ပေါ့เนาะဒီကျွန်းစုတွေအများကြီးရှိတယ်နော်အဲ့ဒါကြီးအခုနောက်ပိုင်းလူတွေရဟန်းစီဝင်စားတယ်တွားကြပါတယ်ဟုတ်ကဲ့ဟုတ်ခီးစဉ်အစ်တတွေရောထပ်ပြီးရေးဆွဲဖို့ရှိလားမြန်မာပြည်တွေခီးစဉ်မြန်မာပြည်ထဲမှာလည်းကျွန်တော်ခီးစဉ်တွေတကယ်လူသွားများတဲ့ခီးစဉ်တွေလည်းအများန်းထပ်ဆွဲနေပါတယ်နော်ခီးစဉ်ဆိုရင်ကျွန်တော်တို့ကဒီ inbound ပေါ့နော်နိုင်ငံသားတွေလာတဲ့ခီးစဉ်တွေလည်းဆွဲပါတယ်ပြီးမြန်မာပြည်ကနေပြန်မှမြန်မာလူမျိုးတွေနိုင်ငံသားကိုသွားလည်ဖို့အတွက်ကိုအောက်ပေါင်းခီးစဉ်တွေလည်းကျွန်တော်တို့အများကြီးဆွဲထားရှိပါတယ်ဟုတ်ကဲ့ဟုတ်နိုင်ငံသားတွေအဝင်များရဲ့ဆိုတော့ပေါ့နော်ဘယ်နိုင်ငံကလူတွေများဆုံးလာဖြစ်လဲဟုတ်ကဲ့နိုင်ငံဆိုဒီနှစ်နှစ်ပိုင်းကတော့ဒီအေရှားတွေပုံများတယ်လို့ထင်ပါတယ်เนาะအရင်တော့ကျွန်တော်တို့ဒီယူရိုဘတ်ပေါ့เนาะဒီယူရိုဘတ်ကလူတွေပုံများတယ်ဟိုအမေရိကကတူရစ်စီဆိုလို့ရှိရင်ဒါဒီနှစ်ပိုင်းမှာနှစ်နှစ်လောက်ရှိပြီဒီရခိုင် crisis ဖြစ်ကြတဲ့ဟိုနေဝါတယ်ပေါ့အဲ့တော့တကယ်တော့အခုလက်ရှိဗမာပြည်မှာဝင်နေတဲ့တူရစ်စီတော်တော်များများကဒီဟိုအေရှားတွေများပါတယ်เนาะအေရှားတွေများတယ်ယူရိုဘတ်ကလူတွေလည်းအတိုင်းအတာတစ်ခုထိရောလာပါသေးတယ်ဟုတ်ကဲ့ဟုတ်ဟိုအကိုတို့ရဲ့ဒီကိုရိုးရဲ့ဒီ sonic star ပေါ့နော်လို့ဆက်သွယ်လို့ရမယ်ခုနက website တွေလိစာတွေလေးပြပြပေးပါဟုတ်ကဲ့ဟိုကျွန်တော်တို့ရဲ့ sonic star website ကတော့ sonic star website ကတော့ www.sonicstartravel.com ဖြစ်ပါတယ်နော်ကျွန်တော်တို့ဆက်သွယ်ရမယ့်ဖုန်းနံပါတ်က09426999100ဖြစ်ပါတယ်နော်ကျွန်တော်တို့ရဲ့ sonic star ရဲ့ဆောင်မုတ်ကတော့နော်ဘေးခီးပဲတွားတွား sonic star ဖြစ်ပါတယ်အဲ့တော့ဘေးခီးပဲတွားခြင်းနော်ကျွန်တော်လေးရင်လက်မှတ်ဝယ်မလားကားငားမလား visa ရှောက်မလားเนาะကျွန်တော်ရဲ့ tour package တွေနဲ့ပဲခီးသွားမလားเนาะအချိန်မီးကျွန်တော်စီကိုဆက်သွယ်လို့ရပါတယ်ကျွန်တော်ရဲ့အဓိက
customer စိတ်ချမ်းသာမှုကကျွန်တော်တို့ရဲ့ very very first priority ဖြစ်ပါတယ်အဲ့တော့အားလုံးကိုအကောင်းဆုံးဝန်ဆောင်မှုတွေပေးနိုင်မှုအတွက်အမြဲတမ်းကြိုးစားနေပါတယ်ကျွန်တော်တို့စီကိုအချိန်မီးဆက်သွယ်လို့ရပါတယ်ကျေးဇူးပါဟုတ်ကဲ့